အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ MSc Green Services မြန်မာမှာဇူလိုင်လအတွက်လိုအပ်နေတဲ့ rating position လေးတွေကိုဖိတ်ခေါ်ဝင်ပြပါခင်ဗျာပထမဦးဆုံးအနေနဲ့လိုအပ်တာကတော့ fitter ကြီး3ဦးလိုရှိပါတယ် fitter ကြီး3ဦးဇူလိုင်လထဲမှာသင်ပေါ်ကျွမ်းရပါမယ်ဇူလိုင်လထဲအတွက်ပဲ fitter ကြီး3ဦးလိုသလိုကျွန်တော်တို့ motorman MTM ပေါ့ motorman 3ဦးလည်းလိုအပ်နေပါတယ်နောက်ဆုံးအနေနဲ့ကတော့ Miss Cruisine နဲ့ Chief Coach ကြီး3ယောက်လည်းလိုအပ်နေပါတယ်ကျွန်တော်တို့မြန်မာသင်္ဘောတွေတခိုင်လို့ရှူအတွက်ကတော့ကျွန်တော်တို့ကိုမှရှိထားပြီးသား Chief Coach ကြီးတွေနဲ့အားလုံးဆင်ပြေနေပါပြီဒါပေမဲ့ Miss Cruisine နဲ့ Chief Coach ကတော့ရှားပါနေတဲ့အတွက်ကြောင့်3ဦးကျွန်တော်တို့လိုအပ်နေပါတယ်အများဆုံး interview တွေစီစဉ်ပေးပါမယ်knowledge sharing တွေလုပ်ပေးပါမယ်ပြီးရင်ကျွန်တော်ဘက်ကလိုအပ်တဲ့အကူအညီတွေသင်တန်းတွေအများကြီးပေးပြီးတော့မှကျွန်တော်တို့သင်္ဘောပေါ်လွှတ်မှာဖြစ်တဲ့အတွက်ကြောင့် fitter ကြီးတွေ motorman တွေ chief coach ကြီးတွေအများဆုံးလာ join ကြဖို့အတွက်ကျွန်တော်လေးစားစွာဖိတ်ခေါ်လိုက်ရပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်